တကြံအကြံနဲ့ရောက်လာပေမဲ့အငားရင်စီသူတွေနဲ့ပါလို့ရန်ကုန်မြို့ကတက္ကစီသမားတွေအများစုဟာတက်ချေမကိုက်ဖြစ်နေကြပါတယ်ဒီသတင်းကိုဒေါ်လေးလေးမွန်ပြပို့ထားပါရရှင်2016တင်းညံကာလရန်ကုန်မြို့မှာမနစ်ကလောက်ကားလမ်းမကျက်ပေမဲ့ကားဆွဲရတာတိတ်အဆင်မပြေဘူးလို့အငားရင်မောင်းသမားတွေကပြောပါတယ်လုံးဝမကောင်းဘူးလုံးဝပါသူရတိတ်လဲထွက်တာပြုတာမရှိကြဘူးသူတို့ကားကြီးနဲ့သူလဲတာပဲရှိတယ်မလန်းကြီးကြက်တဲ့ပုံမှာလည်းမူတည်ပြီးတော့ကားကြီးကလည်းဆွဲလို့လည်းအရန်ပါတယ်ဟုတ်ကဲ့ဒီနေ့တင်းညာတော့မရဲမနေ့ကလည်းဇာတော့ order အဆွဲပါတော့ပေါ့ဟိုဒီနေ့ကမန္တတရလည်းနဲနေတော့လေသူကအပြင်မှာငှားမဲ့လို့တော့မရှိသလောက်ပဲကြိုးကြကြိုးကြပေါ့အခုတော့ရှိရပါတော့မရဲဟိုပြည်လမ်းမှာသွားဆွဲရင်တော့ညနေပိုင်းဆိုရင်တော့ order ရတာပေါ့မရဲအဲ့ဒါကတော့ဟိုမန္တတနဲသွားတာရဲ့ဟိုဥသာပျော်ပွဲကျွမ်းနဲသွားတဲ့ခါကျတော့ဟိုသူသွားလာနဲတော့သူတို့လည်းဒီလောက်တော့ရှိမှာပေါ့လေအဲ့ဒါအပြင်တကြံတွင်းရင်လိုက်ပိုင်ရှင်တွင်းနဲ့ကားနဲ့ပတ်သက်တဲ့တခြားလုပ်ငန်းလုပ်ကင်သူစီးပွားရေးသမားတွေကတော့တင်းညံဆက်ရလုံးဝင်ဝင်မရှိဘူးလို့ဆိုပါတယ်စီးပွားရေးအခြေအနေကတော့ဒီပင်လူတွေနဲ့အခြေအနေတော့မသိဘူးကျွန်တော်တို့အခြေအနေကတော့တကြံတွင်းဆိုလို့ရှိရင်ကျွန်တော်အကုန်လုပ်ပိတ်တယ်စီးပွားရေးဆိုတော့ကျွန်တော်တကြံတွင်းကတော့နေ့တိုင်းပဲကျွန်တော်ဘာမှမလုပ်ခဲ့ဘူးအဲ့တော့ဝင်ငွေတပြားမှမရှိပဲထွက်ငွေတွေပဲရှိခဲ့ပါတယ်အဲစီးပွားရေးနေသားတော့အဲ့ဒီမတိုင်ခင်တည်းကကျွန်တော်တို့အနေနဲ့နိုင်ငံရေးပြောင်းလဲနေဆိုပြီးတော့ project အကြီးတွေလည်းရပ်ထားတယ်အဲ့တော့ project ဒီရပ်တဲ့အတွက်ကြောင့်မလို့အလဲလက်တန်းစားနေဟိုအောက်က project တွေပါအကုန်လုံးကအေးသွားပါတယ်2016သင်းညံမှာမန္တရေးအတွက်နေပါတာရာသီဥတုပူပြင်းမှုကြောင့်သင်းညံတွင်စီးပွားရှာသူတွေဝင်ဝေနေပါတာတွေရှိနေပါတယ်ဒီနှစ်သင်းညံမှာစီးပွားပြင်းမန္တတွေစောက်လုတ်ခွင့်မပေးတဲ့အတွက်ပြည်လဲအနီးတစ်ဝိုက်မှာသာလူစီကားနေပါတယ်အဲ့ဒီအနီးတစ်ဝိုက်မှာကားကအငှားလိုက်ရတာများပေမဲ့တကြံတွင်းလေပတ်သူခီးသည်တွေကတောက်စားမှုရမှုတွေများတာကြောင့်အဆင်မပြေမှုတွေလည်းရှိနေပါတယ်ကျမလီလီမောင်မ